တဲ့အနေနဲ့ဒီလိုပွဲမျိုးကစားဘူးလားဘောလုံးကွင်းထဲမှာတင်းရဲ့ထိချက်တိုင်းအမှန်ကန်နေတယ်ဘောလုံးလိန်ခောက်ကြော်ဖြတ်မှုတွေ first touch တွေဘောလုံးပေးပို့မှုတွေမှာအရာအလုံးမှန်ကန်နေပြီးတော့တဲ့အနေနဲ့ဘောလုံးကိုစီရောက်လာရင်ဘာလုပ်နေရမလဲဆိုတာအများကြီးမတွေးဘဲနဲ့ကွင်းထဲမှာကြောက်ရွံ့နေမှုလည်းမရှိဘဲနဲ့အုံနောက်နဲ့ခန္ဓာကိုယ်တစ်ထက်တည်းကျနေပြီးတော့အရာအလုံးတက်တောင့်တက်တာဖြစ်နေပြီးတော့ကွင်းထဲမှာကိုဟာအကောင်းဆုံးကစားသမားဖြစ်နေရဆိုတဲ့ပွဲမျိုးကစားဘူးခဲ့တယ်မလားဟုတ်ပါတယ်တဲ့အနေနဲ့ဒါအဲ့လိုပွဲမျိုးကစားခဲ့ဘူးမဲ့ဆိုရင်တင်ဟာတင်းရဲ့ဘောလုံးကွင်းထဲအကောင်းဆုံး version တစ်ခုဖြစ်တဲ့ flow state ကိုရောက်ရှိသွားလို့ပဲဖြစ်ပါတယ် flow state ဆိုတဲ့အရာကိုကျွန်တော်အခုရှင်းပြပါမယ် professional ဘောလုံးသမားတွေကိုကြည့်လိုက်ပါနေမာရဲ့ dribbling skill Lionel Messi ရဲ့တကွင်းလုံးမြင်နိုင်မှု Kevin De Bruyne ရဲ့ဘယ်သူမှမမြင်တဲ့ပေးပို့မှုတွေ Ronaldo ရဲ့အဆုံးသက်စွမ်းရည်နဲ့နေရာယူပုံတွေသူတို့ဟာလူများထက်ကောင်းတစ်လုံးပိုတာနေပြီးတော့သူတို့လှုပ်ဆောင်တဲ့အရာအလုံးက effortlessly ဖြစ်နေတာတွေဟာဒါ neutral flow state ကြောင့်ပါပဲသူတို့ဟာပြိုင်ပွဲတိုင်းကို flow state နဲ့ပဲကစားကြတာပါတဲ့အနေနဲ့ငါ flow state နဲ့ကစားခဲ့ဘူးတဲ့ဆိုတဲ့ပွဲတွေကိုပြန်တွေးကြည့်ပါ10ပွဲမှာ3ပွဲလောက်ကတော့ flow state နဲ့ကစားနိုင်တယ်ကျန်တဲ့9ပွဲလောက်ကတော့ green pressure ကြောင့် scale မပြနိုင်တာတွေအရင်ပွဲမှာခြေစွမ်းကောင်းပြနိုင်ခဲ့ပေမဲ့လည်းနောက်တစ်ပွဲရောက်ရင်ကြတော့လူပေးမားတာ pressure ကြောင့်မလိမ်ရဲတော့တာတွေကိုအမားတစ်ခုလောက်ပြီးသွားတာနဲ့ဘောလုံးစစ်မတောင်းရဲတော့တာတွေအဲ့လိုမျိုးတွေအများတန်းဖြစ်ဘူးကြတယ်မလားကို pressure မရှိဘဲနဲ့ကန်ရတဲ့ပွဲတွေမှာဆိုရင်တော့ခြေစွမ်းကောင်းပြနိုင်ခဲ့ပြီးတော့တကယ်တမ်းပွဲအကြီးရဲ့ pressure ကိုခံရပြီဆိုရင်တော့ကိုဟာကိုစီကိုဘောလုံးရောက်မလာဖို့တော့ဆူတောင်းနေရတဲ့အဖြစ်မျိုးကြုံဘူးကြတယ်မလားဆိုတော့တဲ့အနေနဲ့ကွင်းထဲမှာ natural flow state နဲ့အတူပွဲတိုင်းမှာဘယ်လိုကစားရမလဲဆိုတာကျွန်တော်ရှင်းပြပေးပါမယ်ပထမဆုံးအချက်နဲ့အရေးအကြီးဆုံးအချက်ကတော့ free yourself တဲ့အနေနဲ့စဉ်းစားကြည့်ပါတင်လမ်းမှာဘောလုံးကန်တဲ့အချိန်ဒါမှမဟုတ်ပဲတင်ငယ်ချင်းတွေနဲ့ဖူဆယ်သွားကန်တဲ့အချိန်တွေမှာဆိုရင်တင်ကိုတင် pressure ပေးရလားဟာငါဒါလှုပ်လိုက်ရင်ငါဆဲခံရတော့မှာပဲငါဘောလုံးပြတ်သွားရင်တော့ငါနီးပြငါ့ကိုဆဲတော့မှာပဲငါဒီ skill ကိုတုံးလို့မရပါဘူးကွာဆိုတဲ့အတွေ့မျိုးရှိရလားအဖြေကတော့ no ပါပဲဆိုတော့တင့်ကိုဒီ pressure မထားဘဲနဲ့ပွဲကစားတဲ့အချိန်မှာဆိုရင်တင်ဟာတင်လေ့ကျင့်ထားတဲ့ skill ကိုလုံးပြနိုင်တယ်အချိန်တိုင်းဘောလုံးလိုချင်နေတယ်ဘာအမားတွေပဲလုံးမိနောက်တစ်ခါဘောလုံးပြန်တောင်းပြီးတော့ပြန် dribbling လုပ်မှာပဲဆိုတော့အဖြေကတော့အဲ့ဒါပါပဲနေမာလို့ Ronaldinho လို့ Messi လို့ဘောလုံးကစားနေတာကိုကြည့်လိုက်ပါသူတို့ဟာ pressure ဆိုတာကိုမခံစားရဘဲနဲ့သူတို့အိမ်နောက်ဖေးမှာဘောလုံးဆော့တယ်လို့ပဲတကယ်ပြိုင်ပွဲအစ်စ်မှာဆော့ပြနေတာပါဘောလုံးဟာခြေထောက်နဲ့ကန်ရတာမှန်ပေမဲ့အရာအလုံးအုံနောက်ကပဲထိန်းချုပ်နေတာပါဆိုတော့ free your mind တင်တာငါအရင်ကလည်းအကောင်းဆုံးကစားနိုင်ခဲ့တာပဲဒီပွဲမှာလည်းငါအကောင်းဆုံးကစားနိုင်မှာပဲဆိုတဲ့စိတ်နဲ့ကစားမယ်ဆိုရင်တင်ဟာကွင်းထဲမှာ90%လူများထပ်ပို့ပြီးတာသွားပါပြီဆိုတော့အရေးအကြီးဆုံးနဲ့လှုပ်ဆောင်ရမယ့်အရာကတော့ mentality ပါပဲဆိုတော့အခုပြန်ပြီးရှင်းပြပေးသွားမှာတော့ flow state ကိုမရောက်အောင်တားဆီးနေတဲ့အမား၃ခုနဲ့ flow state ကိုအမြဲတမ်းရောက်အောင်ဘယ်လို train ရမလဲဆိုတဲ့ skill တွေကိုကျွန်တော်အခုရှင်းပြပေးပါမယ်နံပါတ်1အနေနဲ့ flow state ကိုမရောက်အောင်တားဆီးနေတဲ့အမားတစ်ခုကတော့အမားလုံးမိမှာကိုကြောက်ချင်ပါပဲတဲ့အနေနဲ့အမားတစ်ခုလုံးမိပြီဆိုရင်နောက်ထပ်ဘောလုံးထိချင်စိတ်မရှိတော့ဘဲနဲ့9မိနစ်လောက်ရှောင်ပြေးနေရတယ်တခါတလေတပွဲထဲ2ခါပုံစံတူအမားမျိုးကျူးလွန်တတ်ကြပါတယ်ဆိုတော့ကျွန်တော်တို့ရဲ့စိတ်ကအဲ့ဒီ situation မှာရောက်ပြီဆိုရင်ဟာငါမတွားရဲတော့ငါထိလဲထပ်မှာပါပဲဆိုပြီးတော့ဘောလုံးရှောင်ပြေးနေတာတွေအဲ့ဒီမလုပ်သင့်ပါဘူးတကယ်လို့ Messi နဲ့ Ronaldo လို့တာကွင်းထဲမှာအမားလုံးမိမှာကိုကြောက်နေမယ်ဆိုရင်ဒီနေရာထိရောက်လာမှာမဟုတ်ပါဘူးတဲ့အနေနဲ့အမားလုံးမိပြီးတော့ကွင်းထဲမှာဘောလုံးစစ်မတောင်းမဲနဲ့ဘောလုံးဆက်ကစားဖို့ကြောက်နေမယ်ဆိုရင် neutral flow state ကိုလည်းရောက်ရှိမှာမဟုတ်ပါဘူးဆိုတော့ကွင်းပြင်ပမှာဒါကိုဘယ်လို train မလဲအရေးအကြီးဆုံးကတော့ဒီနေ့ကိုဟာ training မှာအမားလုံးမိပြီဒါမှမဟုတ်ကွင်းထဲမှာအမားလုံးမိပြီဆိုရင်အဲ့ဒီအမားကိုမှတ်ထားပြီးတော့ကိုဟာ training ကွင်းမှာပြန်ပြီးတော့လေ့လာတာပါပဲကိုရဲ့မားနေရဲ့ first touch ကိုပြင်မယ်နောက်ပြီးတော့ကိုချီကဘောလုံးဆုံရှုံသွားတဲ့အချိန်မှာတခါတည်း pressing ပြန်လိုက်မယ်နောက်ထပ်အရေးကြီးဆုံးပြင်ဆင်လို့ရတဲ့အရာတစ်ခုကတော့ကိုထက်အများကြီးပိုကောင်းတဲ့ player တွေနဲ့အမြဲတမ်းဆော့ပေးနေဖို့ပါပဲလူငယ်တွေဆိုရင်ကိုထက်ပိုပြီးအသက်ကြီးရဲ့လူကိုထက်ပိုပြီး skill ကောင်းတဲ့လူတွေနဲ့နေ့တိုင်းတုံးမဟုတ်အပတ်တိုင်းသာကစားပေးနေမယ်ဆိုရင်တင်ဟာလည်းပိုကောင်းတဲ့ player တယောက်ဖြစ်လာပြီးတော့တကယ်ပွဲထဲမှာကိုနဲ့ရွယ်သူဒါမှမဟုတ်ပိုကြီးတဲ့လူတွေနဲ့တွေ့ဆုံတဲ့အချိန်ဆိုရင်ကိုဟာအဲ့ဒီ situation နဲ့ပို့ပြီးတော့အသာကျနေမှာပါဆိုတော့နံပါတ်1အမားတစ်ခုတွားကြည့်လိုက်ရအောင်တဲ့အနေနဲ့ပွဲထဲမှာဘယ်လိုကန်ရမလဲဘယ်လိုလိန်ရမလဲဘယ်လိုပေးရမလဲဆိုတာတွေးနေမယ်ဆိုရင်တင်ဟာ flow state နဲ့ကစားနေတာမဟုတ်ပါဘူးဘာလို့လဲဆိုရင်တော့တွေးကြည့်လိုက်ပါတဲ့အနေနဲ့ဘောလုံးရောက်လာမှဘောလုံးထိန်းတယ်တစ်ချက်ပြန်ကြည့်တယ်ပြီးမှကိုယ့်အတင်းဖို့ပေးမယ်လိမ့်မယ်ဆိုပြီးတွေးနေရဆိုရင်တင်ဟာလူများထက်တစ်ချက်နောက်ကျသွားပါပြီ flow state ဆိုတဲ့အရာမျိုးကတင်ဟာဘောလုံးပေးပြီးဘယ်နေရာကိုတွားမလဲဆိုတာကြိုတိနေရတယ်ဘောလုံးရောက်ရှိလာတော့မယ့်အချိန်မှာဘာလို့ရမလဲဆိုတာအရင်တွေးမိနေတာမျိုးမဟုတ်ဘဲနဲ့ကြိုတိနေတာတွေတင်ဟာပုံမှန်ဘောလုံးရမှပေးမယ်ထိန်းမယ်ဆိုပြီးတော့တွေးနေရင်ဒါဟာတိစိတ်ကထိန်းချုပ်နေတာပါမတိစိတ်ထဲကနေဘောလုံးကစားတာမှ flow state နဲ့ကစားလို့ခေါ်တာပါ
ဆိုတော့ဒီလိုဖြစ်အောင်ဘယ်လို train ရမလဲဆိုရင်တော့ဘောလုံးကိုအချက်ရည်များထိပေးပါတရက်ကိုဘောလုံးထိချက်အချက်1000ပြီးတော့နေ့တိုင်းလူပေးကျင့်တာတွေ wall passing တွေ control တွေ first touch တွေအားလုံးကလွယ်ကူကူဖြစ်နေပြီဆိုရင်တဲ့အနေနဲ့ကွင်းထမ်းမှာဘောလုံးပေးဖို့တွေထိန်းဖို့တွေအများကြီးတွေးနေရှာမလို့တော့ပဲနဲ့တဘာဝအတိုင်းဖြစ်သွားပါလိမ့်မယ်အဓိကတော့ကိုယ့်ရဲ့ first touch တွေဘောလုံးထိချက်တွေကို neutral ဖြစ်လာအောင်လုပ်ပေးပါအခြေခံ skill တွေကိုနေ့ရက်စဉ်တိုင်းလေ့ကျင့်ပေးပါနံပါတ်3ကတော့ဘာ pressure မှမရှိဘဲနဲ့ training လုပ်ခြင်းတချို့လူတွေဘောလုံးပုံမှန် train ကြတာမှန်ပေမဲ့တကယ်ကွင်းထဲရောက်ရင်ကြောင်ပြောက်သွားတာခြေဆွဲမပေါ်ပဲငြိမ်ကြသွားတယ်တွေ့ဘူးကြမှာပါဒါကဘာလို့လဲဆိုရင်သူတို့ဟာ pressure intensity မပါဘဲနဲ့ training လုပ်လို့ပါပဲတဲ့အနေနဲ့စဉ်းစားကြည့်ပါကိုကွင်းပြင်ပမှာ training လုပ်နေရဆိုတာကွင်းထဲမှာကစားနိုင်ဖို့ပါပဲဆိုတော့စဉ်းစားကြည့်ပါကို training လုပ်တဲ့အချိန်မှာဘာ pressure မှလည်းမပါဘာအရှိန်မှလည်းမပါပဲနဲ့ထိချက်တိုင်းကို perfect ဖြစ်ဖို့ပဲလေ့ကျင့်နေတယ်ဘာအမားမှမပါဘာချွေးမှမထွက်ဘူးဆိုရင်တော့ဒါဟာ training လုပ်နေတာမဟုတ်ပါဘူးဆိုတော့ဒါကိုဘယ်လိုပြင်ဆင်ရမလဲတဲ့အနေနဲ့ခုံး training တွေဘာတွေလုပ်လဲဆိုရင်တော့ပထမ3ခါလောက်ကတော့ပုံမှန်အချိန်လေးနဲ့ပဲထိချက်မှန်မှန်လုပ်ဒါပေမဲ့နောက်3ကြော်တော့ပွဲရလိုအချိန်မျိုးနဲ့လေးလေးမြဲမြဲလိန်ခောက်ကြော်ဖြတ်တာမျိုးဘာ training drill ပဲလုပ်ပထမတစ်ခါ2ခါလောက်ကတော့ပုံမှန်အချိန်နဲ့လုပ်ပြီးတော့နောက်ပိုင်းအကြော့တွေကိုတော့ပွဲအချိန်မျိုးနဲ့တူတဲ့ intensity မျိုးနဲ့ training လုပ်ပေးပါ training ဆိုတာကွင်းထဲမှာကစားနိုင်ဖို့ကွင်းပြင်ပမှာလေ့ကျင့်ပေးရတဲ့အရာပါဆိုတော့ကွင်းထဲမှာမကစားခင်မှာကွင်းပြင်ပမှာ real life scenario ပွဲထဲရလိုမျိုး training လုပ်ပေးတာကတော့အကောင်းဆုံးပါပဲ intensity မြင့်မြင့်နဲ့ training လုပ်ပေးမယ်ဘောလုံးကင်တာတွေဆွဲတာတွေကိုအချိန်မြင့်မြင့်နဲ့ဆွဲမယ်ဆိုတော့တကယ်ပွဲကန်တဲ့အချိန်မှာဆိုရင်ဒါတွေကကိုယ့်အတွက် natural ဖြစ်သွားပါပြီနောက်ပြီးတော့ rondo ခွေယူဆိုတဲ့ကစားပုံတွေ9ယောက်ကစားတဲ့ပွဲတွေ3ယောက်ပြီးတော့ space ချင်းနဲ့ကစားတဲ့ပွဲတွေဆိုရင်ကိုယ့်ရဲ့ skill တွေ decision တွေကိုပို့ပြီးတော့ improve ဖြစ်စေပါတယ်ဒါဆိုရင်အဓိကပြင်ဆင်ရမယ့်အချက်ကတော့နောက်တစ်ခါ training လုပ်ရင်ပွဲထဲက intensity မျိုးနဲ့ကွင်းပြင်ပမှာ train ပေးဖို့ပါပဲဆိုတော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဘောလုံးကွင်းထဲမှာဒီလိုမျိုးအသုံးဝင်လာမယ့်အကြောင်းအရာတွေကိုကျွန်တော်ရဲ့ဒီ Sport Matrix မြန်မာ channel ကနေအမြဲတမ်း sharing လုပ်သွားပေးမှာဖြစ်လို့ like follow နဲ့ subscribe လေးပါလေးလုပ်သွားပေးကြပါဦးဆိုတော့ see you next time